အားလုံးမင်္ဂလာပါရှင် Master မြန်မာရဲ့စာရေးတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Diaries Diary ဆိုတဲ့ဇာတ်လမ်းတွဲနဲ့ပိတ်သက်တွေရဲ့တသက်လို့အားပေးခဲ့တဲ့ American သရုပ်ဆောင် Somerhalder နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ်ကမ္ဘာနိုင်ငံပိတ်သက်တွေရဲ့အားပေးမှုကိုတခင်းနဲ့ရရှိထားတဲ့ EN နဲ့ပတ်သက်လို့ဘာတွေရှိမလဲဆိုတာကိုသိအောင်စစ်စစ်လေးစားလိုက်ကြမယ်နော်1988ခုနှစ်ဒီဇင်ဘာလ10ရက်နေ့ကအမေရိကန်ပြည်ထောင်စုလူဝီစီယာနာပြည်နယ်မှာမှာဖခဲ့တာဖြစ်ပြီးတော့အသက်42နှစ်ရှိပြီဖြစ်ပါတယ်။အရှင်းမြင့်ကတော့တရမ00မီတာပါ။အသက်10နှစ်အရွယ်မှာမော်ဒယ်အဖြစ်အနုပညာလောကထဲကိုဝင်ရောက်ခဲ့တာဖြစ်ပါတယ်။ Gucci, Calvin Klein ပါဝင်နာမည်ကျော် brand တော်များမှာလည်းမော်ဒယ်လုပ်ခဲ့ပါတယ်နော်။ဤဆမဟာရာကခြေရောင်းနဲ့စာရေးတတ်ပါတယ်။အရန်နဲ့အတန့်ကြိုက်ပြီးတော့တနည်းကိုရေ3ချိန်လောက်ချူရလို့သိရပါတယ်။ချောကလက်ကိုလည်းအရန်ကြိုက်ပြီးတော့အစားတောက်ချက်ပြုတ်ရတာကိုလည်းဝါသနာပါပါတယ်။တရိတ်ဆန်လေးတွေကိုလည်းချက်တက်ပြီးတော့သူ့တို့လေးတွေကိုလည်းကလေးလေးလို့အမြဲလို့ခေါ်လို့ရှိပါတယ်။ body ထိန်းသိမ့်ဖို့အတွက်တော့တပတ်ကို၄ချိန်ခန့်၄-၅ချိန်လောက်လုပ်လို့ရှိပါတယ်။တဘောပုံရင်းကျင်တဲ့တိရစ္ဆာန်တွေကိုကာကွယ်ဖို့အတွက်လူတွေကိုအသိပညာပေးတဲ့ foundation တစ်ခုကိုတည်ထောင်ခဲ့ပါတယ်။အဲ့ဒီ foundation ကိုသူ့အသက်32နှစ်မှာတည်ထောင်ခဲ့တာဖြစ်ပြီးတော့သူ့ကိုမွေးနေ့လက်ဆောင်ပေးမဲ့အစားတဘောပုံရင်းကျင်ကိုကာကွယ်ဖို့လုပ်တဲ့ project တွေမှာထောက်ပံ့ပေးဖို့အတွက်သူ့ရဲ့ပြည်သက်တွေကိုပြောခဲ့ပါတယ်။2014ခုနှစ်မှာတော့တရုတ်ဆောင် Nikki Reese နဲ့တွေ့ခဲ့ပြီးတော့2015ခုနှစ်မှာသူတို့နှစ်ဦးဆက်ဆက်ခဲ့ကြပါတယ်။အဲ့ဒီနှစ်မှာပဲမင်္ဂလာဆောင်ခဲ့ပြီးတော့2019ခုနှစ်မှာတော့သမီးဦးလေးကိုမွေးဖွားခဲ့ပါရယ်နော်။လက်ရှိမှာပျော်ရွှင်စရာကောင်းတဲ့အိမ်ထောင်ရေးကိုပိုင်ဆိုင်ထားပါရယ်။ဒါကတော့ Vampire Diaries ဆိုတဲ့ဇာတ်လမ်းတွဲကနေပရိသတ်တွေရဲ့အပိတ်ချစ်ခင်မှုကိုရရှိခဲ့ပြီးတော့တခြားအောင်မြင်ကြတဲ့ဇာတ်လမ်းတွဲများစွာမှာလည်းပါဝင်ရိုက်ကူးနေတဲ့ Ian Somerhalder နဲ့ပတ်သက်လို့အစိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါရယ်။ဒီစစ်စစ်နဲ့ပတ်သက်လို့အမားတွေပါခင်မယ်ဆိုလို့ရှင်လည်းသိခံနားလည်ပြပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်စစ်စစ်တွေမှာအများကြီးစူးစမ်းပေးသွားပါဦးမယ်။ကျေးဇူးတင်ပါတယ်ရှင်။